ဝေဒနာကဝေဒနာအတင်ညာသင်္ခါရသင်္ခါရမှာစတိတိကအလုံးငါးချက်နော်ဝိညာဉ်အတိစိတ်6ပါးဝေဒနာမျက်စိနာနဲ့လျှာကိုနှလုံး6ထဏလုံးဖြစ်နေတဲ့ဝေဒနာ6မျိုးအယုံ6ပါးကိုအယုံယုံပြီးဖြစ်ပေါ်တဲ့ဝေဒနာ6မျိုးသင်္ခါရ6မျိုးသင်္ခါရခန္ဓာစဉ်ဝင်စတိတိအမျိုးစားလက်6မျိုးပြောနေပါနော်အလုံးငါးချက်ရှိအတိစိတ်ဝိညာဉ်နဲ့တက်ကလည်း6မျိုးအဲ့ဒီအမျိုးအစားကိုတော့အကုန်စင်အောင်ရှိပါ
ဒီတော့ဝိညာဉ်စိတ်ပေါ့မရင်မတက်နဲ့အောင်ဖြစ်နေတယ်အဲ့ဒါကြီးဂုံစီအောင်တော့တာဝကကြီးမရှုပ်နိုင်နော်ရှုလိုက်နိုင်တာလည်းအနည်းငယ်ရှိမှမရှုလိုက်နိုင်တာလည်းတော်တော်များများရှိနေတယ်ဒီလိုဆိုလိုပါဒီတော့အဲ့ဒီအတိပဲအရာခုနကတာဝကကြီးစတုံနာဒါဒုနာဣဂရိတမြေဝနာမသိဒွါနိဗ္ဗာန်ဘာဘုံနာဒီဆိုတဲ့စကားကိုဘယ်လိုအနေပေးမလဲလို့မေးရင်တော့ ဒီမှာလာပြီတဝကတဝကတို့ဒီစတုံနာဒါဒုနာဒါကြီးလေးပါတို့ဤဣဂရိတမေဝဒဇိတ်တေတကိုသာလျှင်သမသိတဝလက္ခဏာယေတုံတံတင်ကားရှုပါတုံးသာကြကုန်သည်ဖြစ်၍နိဗ္ဗာန်နိဗ္ဗာန်သို့ပဗုဏ္ဏတိရောက်ရှိကြလေကုန်ဤဒီလိုပါသာပြန်နော်ဒါကြီးလေးပါတို့တွင်ဓာတ်တလုံးလို့ဒီလိုပါသာမပြန်ရဘူးဒါကြီးလေးပါတို့ဤဒဇိတ်တေတဟုတ်တယ်မလားဒီလိုပါသာပြန်ဒီလိုဆိုရင် ယုံနံပရမတ္ထအတ္တအလုံးကိုအမျိုးစားတွေကိုကုန်စီအောင်ရှုရမယ်တမျိုးတမျိုးမှရှိတဲ့အရေးအတွက်ကိုတော့ကုန်စီအောင်မရှုနိုင်ဘူးဆိုရင်ဘာဖြစ်လို့သတုဏ္ဏဓာတုဏ္ဏဣဂရေတမိဝါလို့အတ္တကရာကဖွင့်ဆိုနေရပါတယ်လို့ဒီလိုတော့မေးစရာရှိတယ်ဘာဖြစ်လို့ဓာကြီးလေးပါပဲဖွင့်နေရတယ်လို့မေးရင်တော့သုတ္တံကြောင်းလေးနဲ့ဖွင့်ဆိုကုန်အချင်းအရာကိုနည်းနည်းလေးစံကြောင်းပြန်ပြောမှသဘောပေါက် ဘုအဖွင့်ကမူလပရိယာယတုတ်တံမှာဖွင့်ဆိုနေတဲ့အဖွင့်ဖြစ်ပါတယ်။ဓမ္မူလပရိယာယတုတ်တံဒီမိသမနိဂမူလဗန္ဓတာပါဠိတော်မှာတုတ်တံပေါင်းတုတ်တံပေါင်း50ရှိတဲ့အနက်ကနံပါတ်1တုတ်တံဖြစ်ပါတယ်။ဒုနံပါတ်1တုတ်တံဖြစ်ပေါ်လာရခြင်းအကြောင်းရင်းကိုသတ်သိကြည့်လိုက်တော့ပိသမဘူဝိကာတာဒီဘဝမှာနောက်ဆုံးယဟန္တာဧကံကျင့်တွေဖြစ်တော့မယ် ဘုနာလူလင်900တို့မေရီနေကိုတစ်ဖက်ကခအောင်တက်မြောက်တော်လဲမေရီနေနဲ့အနှစ်သာရရှာမတွေ့သည့်အတွက်သာသနာဘုံတို့ဝင်ရောက်ပြီးရှင်းပြလာကြဆရာရှင်ဤသာသနာတော်မြည်၍မြည်မြအနှစ်သာရနှင့်ပြည့်စုံပါသည်လဲလို့စူဇန်လိလာလိုတဲ့သဘောဖြင့်သာသနာဘုံတို့ဝင်ရောက်ပြီးရှင်းပြလာကြခြင်းဖြစ်သာသနာတော်တွင်သို့ရောက်ရှိလာတဲ့အချိန်ခါမှာ ညံစွာဖျားရှင်ဤတရားတွေကိုသင်ယူလိုက်ကြတာညံကလည်းသိအချင်းဖြင့်တူတော်ကောင်းကြီးဖြစ်ချင်းကြောင့်မကြာမီအချိန်ကာလအတွင်းမှာပဲညံစွာဖျားဤတရားတွေကိုလွန်းလွန်းနဲ့သင်ယူလို့ရတယ်အဲ့ဒီလိုသင်ယူလို့ရတာကိုအကြောင်းပြုလို့ပြီးတော့သူတို့မှာပရိယတ်ဒီမန္လေးတွေထောင်လာပြန်တယ်ရှင်ဘောဓမ္မာတိတရားဟောခဲ့တော့ ဒီကုတ်ကုတ်လို့ခေါ်ဆိုအပ်တဲ့ဟောနှစ်ပါးအဋ္ဌိလင်းပုံလေးနှစ်ပုံလေးလို့ခေါ်ဆိုအပ်တဲ့လင်းသုံးပါးကံကတ္တဂရိစသည်ဖြင့်ကတ္တကံဂရိစသည်ဖြင့်သာဒနာခုနှစ်ပါးဒါတွေကိုကြော်လွှတ်လွန်မြောက်ပြီးသူဟောနိုင်တဲ့စွမ်းအားမရှိပါဘူးသူဟောတဲ့တရားတို့သင်ယူလိုက်ရင်လည်းလွယ်လွယ်နဲ့ပဲတတ်တာပဲသိအထင်ကြီးစရာမရှိပါဘူးဆိုပြီးတော့ဉာဏ်စွာဖျားအပေါ်မှာယုံကြည်လေးစားမှုတွေ
أسن ليدي أسن أدي ويوم لا جاء إيكا ما ميزا فيها إيانا لما لانجي لايبا ديما ناقا كاني بي ديما ناقا نينا دي رادا فو باق بلو ما بياه نيبو تاجع إيانا رادا فو باق ياي ادوا ديما ناقا نين شو بيما شورو ميلا ديلو سنلو بابي رو ميزا فيها مانا غو نين شو جينا ادوا مانا بنزنا تابا مانا نين شو يان ادوا يوه رو مو بيرو دي مولا بريا يا دو تانغو خونجا رو مو جين في بارا
အဲ့တော့အဲ့ဒီလိုဟောကြားလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားကပထဝီဓာတ်ကိုအန္တဘုဒ္ဓဇင်လို့ခေါ်ဆိုအပ်တဲ့ပညာမျက်စိယုံနာပရမပညာမျက်စိဂန်းနေတဲ့ဘုဒ္ဓဇင်ကမိုက်တာတို့ကတဏှာဆွဲမနာဆွဲဒိဋ္ဌိဆွဲအစွဲသုံးခုဖြင့်ငါတို့ဒီထဲငါဟာလို့ဒီထဲငါအတ္တလို့သိအဲ့ဒီလိုသိဖို့ကိုဟောလိုက်ဟောပြီးတဲ့အချိန်ခါမှာတိခါပုဂ္ဂိုလ်ခုနှစ်ယောက်ပေါ့ အဲ့ဒီအရိယသရောကောင်းခုနှစ်ဥပါတော့ဒီပထဝီဓာတ်ကိုတဏှာဆွဲမာနာဆွဲအချို့အဝတ်နဲ့သိတယ်ငါပဲလို့တော့သိဒါပေမဲ့ဒိဋ္ဌိဆိုအစွဲပြုတ်ပြီးတော့တဏှာဆွဲမာနာဆွဲအချို့အဝတ်နဲ့သိဖို့ဟောပေးတယ်အတိတ်ကကောတဲ့ရဟန္တာအရှင်မြတ်တို့ကြတော့တဏှာဆွဲမာနာဆွဲဒိဋ္ဌိဆိုအစွဲသုံးခုလုံးပြုတ်ပြီးတော့ဒီပထဝီဓာတ်ကိုပထဝီဓာတ်အနေနဲ့သိဖို့ဟော တပန်တတ္တကတအမိရတော်မူတဲ့ဘုရားရှင်တို့လည်းတဏှာဆွမ်မာနာဆွဒိဋ္ဌိဆွအစွဲသုံးခုပြုတ်ပြီးတော့ပဲသိဖို့ကိုဆက်ပြီးဟောပြီးပထဝီဓာတ်မှာဟောသလိုအဘောဓာတ်မှာဆက်ဟောတယ်ပုံစံတူပဲဒီဇောဓာတ်ဝါယောဓာတ်ဒီမှာလည်းပုံစံတူဆက်ဟောတယ်ဟောလည်းပြီးတော့ဒီသာရောအစဉ်ကဓမ္မဒိဋ္ဌာနအဘိုင်းကနေပုဂ္ဂလဒိဋ္ဌာနအဘိုင်းပဲပြောင်းသွားတယ်ပရမတ္ထဒါသတွေကိုဟောနေရာကနေပြီးတော့ ပုဂ္ဂိုလ်ဒီကိုဟောတဲ့အပိုင်ပုဂ္ဂလဒိဋ္ဌာနအပိုင်းပဲပြောင်းသွားလိုက်လူတွေကိုနတ်တွေကိုဂျမတွေကိုစသည်ဖြင့်အချင်းချင်းမြတ်စွာဘုရားဒီအန္တပုရုဇင်တွေကတဏှာဆွမနာဆွဒိဋ္ဌိဆွအစွဲသုံးခုဖြင့်တည်ဖို့တိခါပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တွေကဒိဋ္ဌိဆွပြုတ်ပြီးတဏှာဆွမနာဆွအချို့ဝဲနဲ့တည်ဖို့အတ္တကယန္တာအရှင်မြတ်တွေကတဏှာဆွမနာသွဲဒိဋ္ဌိဆွအစွဲသုံးခုပ
sin set bi ho pi ba de ho lai do pyatana ta khu ga ba bo la le pyatana ta khu ga di poggo le myo do bo putto sin ye tikkha ye atikkha ye tatta gata ye poggo le u di poggo le u do di taji le ba ne patte lo da sin di lo atinya ko ha che chi de သစ္စာတရားပရမတ္ထတသတိနဲ့ပတ်သက်လို့ဒီလိုအသိဉာဏ်ကိုဟာချက်မရှိတော့ဘူးလားဆိုတဲ့ဒီပြဿနာပေါ်လာတယ်အဲ့ဒီပြဿနာကိုအထက္ကတဆရာတော်ကမူလပါဏာတအထက္ကတပထမရဲ့သမေတ္တာ32မှာအရှင်မကျေစီမထေမြတ်ချက်မှတ်ပေးထားတော်မူတဲ့နိတိပါဠိတော်ကြီးမှာလာရှိတဲ့လက္ခဏာဟာရနိတိနိကိုထုတ်ဆောင်ပြီးတော့ရှင်းလင်းထားပါတယ်နော်ဘုဒ္ဓမိဧကတမေယေဓမ္မဧကလက္ခဏာတေနာ ဘုဒ္ဓဗုဒ္ဓိသဗ္ဗေဣတိဟောတော်လက္ခဏောဟာရောဒါကနိတိမှာနိတိပါဠိတော်မှာရှင်မကိစ္စကသာပြေယူဆဖို့နဲ့ပတ်သက်ပြီးချက်မှတ်ပေးထားတဲ့လက္ခဏာဟာရနိတိနိခေါ်တဲ့စည်းကမ်းတစ်ခုပဲဒီစည်းကမ်းကဘာပြောထားလဲလက္ခဏာချင်းတူနေတဲ့တရားတွေတဲ့ကပရမတ္ထအတ္တတခုကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းရှုပါသုံးသပ်ဖို့ရန်ဘုရားရှင်က လက္ခဏာချင်းတူနေတဲ့ကြမ်းတဲ့ပရမတ္ထတန်တာဒီမှာလဲမဟောတော်လဲအလားတူပဲပေါင်းယုံပြီးတော့ဝိပဿနာရှုရမယ်လို့ဆိုလိုတယ်လို့ဒီလိုမူချပေးတာဘာဖြစ်လို့လဲဘုရားရှင်ဒီလက္ခဏာချင်းတူလို့တချို့တချို့နေရာဒီမှာပေါင်းစုပြီးဟောသွားတယ်အဲ့ဒီနည်းအရတတဝတိနာယတ္တမစေတုတ္တဘုဒ္ဓေတုဂိဋ္ဌေတုဥပါဒါရူပံမိဂိဋ္ဌမိဝါဘဝတိရူပလက္ခဏအနတ္တိတ္တာဟောဒီလိုဖွင့်တာဘာပြောလဲအဲ့ဒီလက္ခ
Guriyo Daji Libago, Midwa Bipo, Nida Uba Dayoki Hale, Rubana, Hogan, that the whole Lakanago, Jola, Nine, so are Machija. Taja Lakanajin, do look, yes, of Jaga, Bongi Hoda. Dida Dalibagma, Solo Yangara, Daji Liba, Magonaga, Bogo, Ludo, Dina Gohaja, Gidlo, Uba Dayo, Nasa, Lemio Hale, Bongan, Duba, Dina Gohaja, Gid. Velo Goham, eh? Budu Zinika, Nabenga, having I at a velo deep. ဒါကအရိယာဒရဂေါဏိကဒိဋ္ဌိဆိုပြုတ်ပြီးတော့တဏှာဆွဲမာနဆွဲအချို့ဝဲနဲ့ငါပဲငါဟာပဲလို့ပြီ
အဲ့ဒီကရဟန္တာအရှင်မြတ်တွေကြတော့တဏှာသမဏာဆိုတိတိဆိုအစွတ်သုံးခုလုံးပြုတ်ပြီးတော့ယုတ်ရအစုဘုံစတဲ့အနေအဖြစ်ဒီယုတ်ရအစုဘုံလို့ဒီမအကြောင်းတရားအကျိုးတရားအစုဘုံလို့ဒီမအလေးစားတရားအစုဘုံဒုက္ခတရားအစုဘုံနတ္တတရားအစုဘုံလို့ဒီမဟုတ်လားတဏှာကတော့ဘုရားရှင်တို့လည်းထုံနည်း၎င်းပဲအစွတ်သုံးခုလုံးပြုတ်ပြီးတော့ပဲဒီမဒီလိုဆိုလိုပါတယ်ဒါကြီးလေးပါနဲ့ပတ်သက်ပြီးတော့အဋ္
ခန္ဓာငါးပါးတက်ကရုပ်ခန္ဓာတစ်ခုကိုထုတ်ဆောင်ပြီးခေါ်လိုက်တယ်။ဉာဏ်နေတဲ့ခန္ဓာငါးပါးလည်းပုံစံတူပဲယူရတယ်။ဘာကြောင့်လဲ။ခန္ဓာငါးပါးလုံးဒီဝရကလက္ခဏာဒုသတမလက္ခဏာရှိကြတယ်။အဲ့ဒီလက္ခဏာကိုကြော်လွှမ်းနိုင်လို့ဆိုဟာမရှိကြဘူး။ဆိုလိုရင်းကယုတ်တရားတွေဖောက်ပြန်ရင်လည်းသဘောတည်းတည်ကြည်ပြည့်စည်တယ်။ဒါကြောင့်ဒီယုတ်တရားကြီးဒီဒုသတမတူပဲ။ဝေဒနာဖော
ကလက္ခဏာချင်းတွေ့နေတဲ့အတွက်ရူပက္ခဏာကိုယူလိုက်ရင်ခန္ဓာ၅ပါးလုံးကိုပဲသိကြပြီးတော့ဒီကပါတယ်။ဒါကြောင့်အတ္တကဏ္ဍဆရာတော်ကသာမဏေ၃၃ကြတော့အေရူပမုခေနတင်္ခါရဝုဒုကမေညနာဝတ္တဝါဆိုပြီးတော့ယုတ်တရားကိုဥဒ္ဓပြီးတော့မြတ်စွာဘုရားဒီသင်္ခါရလို့ခေါ်ဆိုအပ်တဲ့ဒုက္ခဒေသတရားသမုဒိယဒေသတရားအဲ့ဒီတရားတွေအပေါ်နဲ့တရားရှိနေတဲ့ တဏမာနတဏမင်းညနာဒိဋ္ဌိမင်းညနာမာနမင်းညနာခေါ်တဲ့တဏဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲဖြင့်ထင်မှတ်ပုံနေကိုမြတ်စွာဘုရားဟောနေတာလို့ဒီလိုရှင်းထားတယ်နော်အဲ့ဒါကြောင့်ဦးဇင်းတို့သုတ္တံပါဠိဒီဘာဖြစ်လို့ဒီလိုမြတ်စွာဘုရားကဟောသွားတယ်လို့မင်းရင်လည်းဒီသုတ္တံပါဠိဒီယဟန်ဒီရဲ့အရတ္တဘုဘောရောက်ရင်းအတွက်ညီရပြီးဘုရားဟောနေသည်မဟုတ်ဘူးဒီယဟန်ဒီတဏမာတိရှိနေတဲ့မာနာတိ
Dalibhavya Hore. Dalibhavya Hore Le. Pramadha Dada Dekhara Diya Alu Abho Nai. Bungzandu Ve. Mayuwa Me. Dilo Solu Re. Eri Aja. Eri Zagago. Samyana Dongzhan Ne. Dongzhan Dongma. Shinbhiro Ma. Samyana Ngaze Shin. Ngaze Ne. Lejaro. Jatana Daku. Bola Vyane. Jatana Daku Ka. Belu Le Siro. Adekha Yana Achimya Dile. ตนาสัมมานาสวะติติสวะอสัตตุกุปยุบิรเวติติงคาระจาริโกติจาตะจิเลวะโกติอะอิโรตะเลวะโลปโยยติงคาระติยะอกงบาระเนาะดาโรมัตตะจัตตะกะระพะยะชินโลเลติตะเลวะโบมะอสัตตุกุปยุบิรเวติโบมะติงคาระติยะติโบมะอสัตตุกุปยุบิติภาวะหะเจติเตโลมิรอภาวะกะริยะติหูกะปริญญาตะตัตถะกะระพะยะชินโลติระกะปริญญาตันตะโสปิติโลปาริโดมะฮ้อทะ ปริญญาตะเนี่ยปริญญาตันตะบาทุเลลุมิรปริญญาตันตันนะมาปริญญาตะปารังปริญญาตะวะตานะอนวะติตาตะปริญญาตะที่อุทธังหอดีตัตตกะตะพะยะชินโลกะติระกะปริญญาตันตะกังกุอนติคุปะกังยะอนติอนิพพานสุระธัมมะปะกังยะอติกังกุอนติตะสระกะบาเลอนวะติตาตะปริญญาตันอัจเจอัจจัมมะสิกุงสินอ ดีรอมูเรเนาะธาวกะริกะอัจจะอาจารย์มะสิกงสินอ๋อไม่ติจักไม่ติได้แต่บาสิแหละพุทธานะหิธาวกะหิตัตติกิงสาปิเตนะเตนะมะเกนะกิเลสาปะหานิวิเตโตนัตติปริญญายะปานะอันติพระญาติโตเนี่ยธาวกะริไหนสัจจิไล่มั้ยဆိုရင်โทโทอริยะมะเตยะဖြင့်กิเลสาကိုเปเจ่ไหนทุจัจ่บ่มาไม่สิบุปริญญาเนี่ยมาตาทุจัจ่สิเลยบาပြောล่ะแล ဘုရားရှင်သောတပတ္တိမညာကလည်းတက္ကတိတိနဲ့ဝိသေကိစ္စကိုပဲတယ်။မာဝကရိယသောတပတ္တိမညာဟာလည်းတက္ကယတိတိနဲ့ဝိသေကိစ္စကိုပဲပဲတယ်။ပဲလိုက်တဲ့ကိရိတာအရေးအတွက်အချိုးစားခြင်းကတော့အတူတူပဲ။သို့သော်နည်းနည်းထူးခြားကြက်ကြက်ကလေးတော့တခုတော့ရှိတယ်ပေါ့လေ။ချင်းချက်ကတော့ဘုရားရှင်ကဝါသနာတန်ခွင့်နဲ့တကွာပဲနိုင်တယ်။သာဝကတိကတော့ဝါသနာတန်ခွင့်ကိုမပဲနိုင်ဘူးလို့ဒီလိုသတ်မှတ်ထား။ပဲတ
judge, Sivare, Bella to Jared Rago, Atagrajaroga Tabiro, Sinjar, no? A Jared, the book, Kanye of the Gantabjore, Bellu Jole, Mavagahi, the Donanda, do not ignore me, what Nama, they do, and even Babu Nandi,
ဘုဒ္ဓနာပါဏအနုပမနံပိသင်္ခါရကတ္တညာနေနအတ္တိဓမ္မဒုလိဓမ္မဒိရိဓမ္မဒုတိကတ္တနတ္တိဣမနဗေဟိခေရေသောဝတဝကတဝကတောတိသရုံနန္တတုနန္တတိလေးပါတို့ဣဧကရေတာမေဝတသိတရေတာကောတာလျှင်တမ္မတိတဝလက္ခဏာယေသုံးတန်တင်ကရှုပသုံးတန်ကြကုန်ဤဖြစ်၍ဣဗန္နနိဗ္ဗာန်တို့ပပုန္နံတိရောက်ရှိတော်မူကြလေကုန်ဤ ဘုဒ္ဓနာပါဏဗျာရှင်တို့အမှုကညာနေနာညံတော်မြတ်ဖြင့်အတိတ်ခံမမြင်လိုက်သောအတုလိတံအနိစ္စဒုက္ခအနတ္တဟုမချိန်ထုတ်လိုက်မိသောအတ္တိရိတံအနိစ္စဒုက္ခအနတ္တဟုမဆူဆံမခြင်းမဆုံးဖြတ်လိုက်မိသောအနိစ္စကတ္တညံတော်မြတ်ဖြင့်မျက်မှောက်မပြုတ်လိုက်မိသောအနုပမနံပိသင်္ခါရကတ္တအနုမြူပမနာမျှရှိသောသင်္ခါရတရားအပေါင်းသည်လည်းပဲနတ္တိမရှိပေ ဘယ်မှာမရှိတယ်လဲလို့မေးတော့စัจ java လားဂရေတသိအတွင်မှာတည်ရှိနေတဲ့ပရမတ္ထအတ္တသာမှန်ရင်ပရမနုမြူကအမှုန်လေးတောင်မှမကြံဘူးအဲ့ဒီလောက်အမှုန်လေးဒီဒီပဲနော်ဉာဏ်တော်မြတ်ဖြင့်မမြင်လိုက်တဲ့အမှုန်တစ်ပုံတောင်မရှိဘူးဉာဏ်တော်နဲ့မချိန်ထိုးလိုက်မိတဲ့အနိစ္စဒုက္ခအနတ္တလို့မဆုဆံမဆင်ခြင်လိုက်မိတဲ့ဉာဏ်တော်နဲ့မျက်မှောက်မပြုတ်လိုက်မိတဲ့ပရမတ္ထအတ္တသာဆိုရင်ပရမနုမြ
ဒီလိုကုန်းစင်အောင်မသိဘူးအဲ့ဒီဗြိညာနဲ့မှာတော့ကွာဟာကျင်ရှိပါတယ်လို့ဒါနှိုင်းရှင်ပြောတဲ့အစကားနှိုင်းရှင်ကဇကာလေးတည်းမှာဘုရားရှင်တို့ကဇကာဝလာဂရေတိနဲ့ပိုင်းချပြီးတော့ဒီအတွင်းမှာရှိတဲ့ပရမတ္ထသာကိုကုန်းစင်အောင်သိတယ်။နောက်ကတည်းကတော့ဓာကြီးလေးပါလို့ရတယ်သေတိဟိတာပဲသိတယ်။ဒီသေတိဟိတာကိုပဲလက္ခဏာ၃ဌာနေရှုပါ၃ဌာပြီးတော့နိဗ္ဗာန်ရကြတယ်လို့ဒီလိုနှိုင်
ဥပမာတမင်းငင်းကြီးပါဠိတော်ကိုဖွင့်ဆိုတဲ့အထက်သမီးအထက်ကရာဆိုကြပါစို့တမင်းငင်းကြီးပါဠိတော်မှာဘုရားရှင်ဒီဟရိယဝုစုရောက်ကိုမဟောသေးဘူးပထမပါဠိတော်ကြောင့်မထည့်ဟောမှာဖြစ်တယ်တမင်းငင်းကြီးပါဠိတော်မှာဟရိယဝုစုရောက်ကိုမဟောသေးတဲ့အတွက်တမင်းငင်းကြီးကိုဖွင့်ဆိုနေတဲ့အထက်ကရာဖြစ်တဲ့အထက်သမီးအထက်ကရာကလည်းဟရိယဝုစုအကြောင်းကိုမဖွင့်ဆိုသေးဘူးပထမရောက်မှာဟောတော့ပထမကြောင့်
ဒီမူလပရိယာသုတ်တံမှာဘုရားရှင်ကဓမ္မတိဌာနဘိမ့်မှာဘာကိုသာဟောထားလဲဓလိဘာပဲပါဠိတော်ကဓလိဘာပဲဟောတော့ဓလိဘာတို့ရဲ့တချို့တော့ဝက်ကိုသာသိတယ်လို့သူကလည်းဒီလိုဖွင့်လိုက်တယ်ဒါပေမဲ့အဲ့ဒီဟာမဖွင့်ခင်ဟောဇာမျက်နှာ ယူရမယ်လို့ဒီလိုရှင်းပြမှတော့ဒီသက်ပြန်ပြီးတော့ထပ်ပြောတာပါနော်ဒါကြောင့်အဲ့ဒီရှင်းလင်းချက်အရလက္ခဏဒီနေရာမှာလည်းလက္ခဏဟာရအနည်းဒီနည်းနဲ့ပြပြောမယ်ဆိုရင်ဓာတိလေးပါတို့ရဲ့ဒိဋ္ဌိတွေကကိုယ်တိုင်လက္ခဏရဲ့သုံးဓာတ်ခြင်းပြီးရှုပွားသုံးဓာတ်ကြတယ်ဆိုရင်ဥပါဒါယုတ်မှာလည်းဒိဋ္ဌိတွေကကိုယ်ပဲလက္ခဏရဲ့သုံးဓာတ်ခြင်းပြီးရှုပွားသုံးဓာတ်သွားကြတယ်နံခန္
အမျိုးအစားကတော့အကုန်လုံးရှုရမှာနော်ဒါကြောင့်အမျိုးအစားကအကုန်လုံးရှုရမှာဖြစ်တဲ့အတွက်ခုနကမူလဗန္နန္တဥပရိဗန္နန္တဒီဃာမတိဣဂရိတကိုပြည့်ပြည့်စုံစုံလေးဖွင့်ဆိုတဲ့အပိုင်းမှာဒီဃာဆရာတော်ကဒါသမ္မာဒန္တနာကတိသဗ္ဗတမေပရဒန္တနာကတိသဣဒံဒန္တနာဝိဘာဂအကတဝဗိဒဘဝတမေညတော်သမ္မာဒနာအယံတဝကနံသမ္မာဒနာအစရောဆိုပြီးဒီလိုဖွင့်ထားနော် ဥပရိပန္နတဒီဃာသမျက်နှာ295မှာဖွင့်ဆိုထားပါတယ်။ဒါကြောင့်ဘာဝကရုံရဲ့သမ္မတနာစရခေလို့ခေါ်ဆိုအပ်တဲ့ဝိပဒနာဉာဏ်ရဲ့ကျေဆန်းရနည်းမြေလို့ခေါ်ဆိုအပ်တဲ့ပရမတ္ထသာသဟာဘာတွေလဲ။သန္တန္တနာဂတိသဗ္ဗဓမေမိမိသန္တမတိရှိနေတဲ့ပရမတ္ထသာသကအလုံးပရသန္တနာဂတိစတေသန္တန္တနာဝိပါကအကတဝါ ဘုရားနန္ဒမတိရှိနေတဲ့ပရမတ္ထတသရိကြတော့ယောကျမိမှာပုဂ္ဂိုလ်တ္တဝလူနာပြမစသည်ဖြင့်ခွဲရမချတော့ပဲဗိဓဘာဝသံမြညတော့သမ္မတနာဗိဓာချင်းတူလို့သမ္မအဖြင့်ပေါင်းစုခြုံငုံပြီးတော့ပဲ
لكن أي لون تاني بيشوفه لون تاني. أري لون تاني لون غير دي. أيا باوعانا نماذج نازارو باوعار ويا نماذج نازارا كي في باره سو فيديو لشين ثابا. نو. تاجا وذلو. ها دي كان شرير لشين جابه. مجنون هو دي لودو مبجون. نو توكا. أبى بقوله نبي زانا أبري زانا أبيراز أبى زها أبى بدوكا خيايا سورة. وزن كنا كنا. تيدو دانة ما بنجيم هم يوزو بيون هيله. نو. أبري زانا تيدو دانة غوغا بيدوكا. كون هيله في باره. نو ده كوب جنب سن ده بو. تكلي ده كورا تابيوه. نو. دي باي ما. دي مولا بريايا تيدو دان دي. مولا بنا دا بالي دوما. نبدي تودا شبار. شو مولا بندى بلي روما به. نوزا دوغم يا تودا. مهاغه بلغا تودا. شو بي تودا تكوشي. تودا ما بياشي. كورو رينغا. نو. هلو هات هلا. تزا دم يودا اجاو ينغا يدوني. يزون ينو نيدا. نو جون داني. نو بوغو ماتي جون تكتلو. لا دوبه دي دادنا روحه لدسه دميو دو اجاو انغا يدوني بيزو نينو نيده يهان دو دي دادنا روحه منيا فونيا نيبا يدي ده او دو ده سيگا جيوا جنها متاك جامبو لو دي لو خوطا اري ده ما دسه دميو دو اجاو انغا يدي ده ما نبا دي انغا يگرو نا روبي نيو خو دي سو بي دي لو خوطا بار نا خوطا بار يلا نا روبي نيو سراغو فياشين گورو رينغا نا ادي جا شين تا بار نتين سابي قوي نارو بنيو حدي مولا بنادا بالي رسامي نحن ياشي سنة شانجي لأي انتوالي من سابي تونيا لزن لأخو يهان دو يوديا قو حوتا يمازوا مدي بسرا بلو مدي رالي إيدا بي قوي بي قوي يانجي سي روبان تابان روبان ساداري مابو داني سرو نيسا مابو دانا اوبا دايا روبان دي ياتا بو دانا بازان دادي سيدا يهان دو إيدا نارو ما يهان دو دبادي مهابو داجي ليبا مهابو دالي باغو مي دو بي في بو نيري نسا لم يودا اوبا دا يوديا يه لو زون دا يوديا غو هو دايما زا غو غبيا بيا مدي بو اري لو مدي غي يوديا غو مدي دي ميري تو يوديا غو مدي دي يوغي بوغو يهان دو دبا دي جي زادنا رو فامنيا بونيا نيبا يا دي انتا او تو دا سيگا جيبا جي خان بلو ما متاي دان بو لو دي لو دي جا بيا خوطا نو خوطا دي اخا جارو اري خوطا جي غو انتاگران سيا دو غا ساوكام بيرو دوغا قوشو تاباري نو انتاكتا سياروغا بلو ساوكام قوشو تاري مولا بانادا انتاكرا سامينا ديا شاوك مولا بانادا انتاكرا دوديا دوه سامينا ديا شاوك دو تاباري دويا لزن اكوما نا روبي نيو هادي دي ساداري مهابو داني سرونيسا مهابو دانا اوبا دايا روبا دي ايو دا روبا دوی ها گاره هی نزانا دی کننا دو و دموتانا دو و بیاشی خوطا ری نا سنداری محابودانی محابود لیبا سدونیسا محابودانا اوبا دایا روبا محابود داجی لیبا گو میدو بی پی بوندی ده اوبا دایو نسک لیبا اری لو خوطا ری یو دیا گو دوی ها گاره هی نزانا دی نمیو دو اچین ها دو پی خوطا ایمازو ها مدیبو نمیو دو اچین ها سراغا باله Ganana dowa, namotana dowa. Ganana dowa, yede ake muli hodai manza, madibu. Namotana dowa. She don't the mota ake le hodai manza, madibu. Adilo madigabu solo chin Yodiago madidi, midelu solo jong suga chinta. Ilo madido, matimale. Adima. Shibongo duga celebrito, quinto tavare, davine, yogigo duga, necessiva element, adija, jito jale, no? Granada dona zanadina, zakarana, dodagan, azima, kaya irana, rupa, dadagana, rada, putova irana, etenidia, buddhi, denidia, zui, denidia, kaya, wenyani, wizi, wenyani, agada, dadu, aboda, rupa, da, lehuda, mudu, da, gaminada, ubazi, odanda, izrada, rupa, da, nizada, gobligaro, harodi, ايوان باليا آغا دابنزا ويدي دي روبا قطع دا دي نازانا دي دي لو قوينتار اري ما قطع با يرانا ما غارا بطوي ديزا ويا دونغو بانفوين لائي بار نجا نسان غارا ما دونغو دو لائي دو نسان اي خون حريا ودو تاين نسان اي شيبو
أري يوم نسأل شبابه باليا نسأل شباب كونتها أري نسأل شبابي دا ديامه أي أدوى بشده أري لو أي أدوى كهوداي ما زال مدي كيم بفيله لا غننا دروبا أذانا دروبا بريكي دوا أروبا وواتر بي دوا روبا روبا بريكي دوا فيزيان دالك دوا لكنا أروبا دوا كمتنا ما تكع بابي دو نادا غادي بدو يوغي هاندي غننا دو أي أدوى أبي روبا يوديا كو أذانا دو مدي كدي سيدا روبا يوديا كو بريكي دوا تنزيف أروبا ناديا كو وواتر بي دوا بنشا فانداي Ruba Ruba Yodia Nandayago, Brigitte de Wadinzi. Pisayan to Yodia Nandia doi, a John Diago, San Laki, Dawa Gonzo, Benja Pandaje. Lekana, Anisa Doga, Nandahu, Koso, Ada, Lekana, Yet Don't Ando. Arabi de Wadinwe. Command Hana, we brother Nabawana, Gamatango. Matagamanyam Punyan, so de Atuatego, Babi, Don Yoshi, the Andoha, not the Godi, Benina, Mamma's one name. ဒီလိုဖွင့်ထားတယ်မသေးကြဘူးလားသိသေးကြပြီသူရေးထားတာကယုတ်ရည်တွေကိုဘာတွေဆိုတာလဲအတိအကျကြည့်တော့ကြလိုက်တယ်အဲ့ဒီအရင်အတွက်ဒီကိုဟိုတိုင်းမှဆိုတာမသိခဲ့ရင်ယုတ်ရည်ကိုသိသိတဲ့ရူပပရိက္ခအညာမရနိုင်ဘူးယုတ်ရည်ကိုသိသိလို့မရနိုင်ရင်နန္တရားကိုလည်းပိုင်းခြားမှတ်တတ်လို့မဖြစ်နိုင်ဘူးယုတ်နံကိုသိသိလို့လည်းမရဘူးယုတ်နံကိုသိသိမရတဲ့အတွက်ဘုဂ္ဂိုလ်ဒီထိုယုတ်နိုင်အကြော
ແລະກະໄລຍັງຕົ້ນດັນດິນປີດໍວິບັດນະບາວະນາກໍມະທັນກໍແມ່ນຍັນພຸນຍາສຸດແລະອຸທິດໂຕຍောက်ອໍຊູກວ່າຕົ້ນດາພຸຍັງເບລູມາມາຊ້ອນໃຫ້ດອກບູດີລູຄວນຖ້າເນາະນັ້ນຕະຄູອຸປະມາລີ້ແນກັບປີດໍດູກະນ້ວອະບ້ອງກໍທິ້ງຈອງນີ້ແລະນ້ວຈອງທັນດຽວກະມີມີທິ້ງຈອງນີ້ແລະນ້ວດີບັນນະກອງຊີ້ແລະນະຄິວບັນນະກອງນະນີບັນນະກອງນະຈາບັນນະກອງນະນະບັນນະກອງຕັດດີເດໂຫດາຍມັນສໍມາດີ
ဒီလိုလေနွားဘုံရဲ့ကြီးပွားတုတ်တဲ့ခုကဘယ်လိုမှမဖြစ်နိုင်တယ်လို့ပဲဒီသာသနာတော်မှာလည်းဒီယောက်ျားတွေကရေတဲ့အဖြစ်ဟုတ်တယ်မှာဆိုမသိတဲ့ယဟန်တော်ဒီဘာဖြစ်မလဲဒီအောင်အတ္တခေနဒီလက္ခဏေနအတ္တခေနသမာတိပညာဝိမောတိဝိမောတိညာနာတတနာခန္ဒီနာဒီပိသဟိဓမ္မခန္ဒီဟိပရိပါဟိရောဟောတိဒီလခေါင်းကျေစုသမာတိခေါင်းကျေစုပညာခေါင်းကျေစုဝိမောတိခေါ်တဲ့အရတ္တခေါင်းကျေစုဝိမောတိညာနာတ
ကျေးဇူးဆိုတဲ့ဒီကွန်ကျေးဇူးအထူးတင်နဲ့ဘယ်လိုမှပြည့်စုံခြင်းဟာမဆွမ်းနိုင်ဘူးအပ္ပဖြစ်သွားလိမ့်မယ်ဒီလိုဖွင့်ထားနော်ဒါကရေတွက်အရေတွက်အပြည့်ဟိုတိုင်းမှာဆိုမတိခဲ့ရင်မဲ့ဖို့နိဗ္ဗာန်မရနိုင်ဘူးလို့ဖွင့်ထားတယ်လို့ပဲသမုဌာနာအပြင်လည်းဟိုတိုင်းမှာဆိုမတိခဲ့ရင်သူကမဲ့ဖို့နိဗ္ဗာန်မရနိုင်ကြောင်းကိုသာမျက်နှာ 164 အဲ့ဒီလို ဒီယုတ်တွေကြတော့ဘယ်အကြောင်းတရားကြောင့်မှမဖြစ်ဘူးလို့ဒီလိုဟုတ်တယ်မှာဆိုမသိဘူးမသိခင်ရင်ဘာဖြစ်မလဲသောသမုဌာနာတောရူပအာသနံတောရူပံပရိကိတဝါအရူပံဝဝတ္ထပိတဝါရူပံပရိကိတဝါပြစ္ဆေယံတန်လက်ခေတဝါဝိပဒနာမထကံပါပိဒုံနာတကောတိအဲ့ဒီလိုအကြောင်းတရားတွေကိုဟုတ်တယ်မှာဆိုမသိခင်ယုတ်တရားတွေကိုဖြစ်စေတဲ့အကြောင်းတွေကဘာလဲကံစိတ်ဥဒ္ဓဟာရဘယုတ်တွေကကံကြောင့်ဖြစ်တယ် ဘယုတ်တေကအကြောင်းတရားတစ်ခုကြောင့်ဘယုတ်တေကအကြောင်းတရားနှစ်ခုကြောင့်ဘယုတ်တေကြတော့အကြောင်းတရားသုံးခုကြောင့်ဘယုတ်တေကြတော့အကြောင်းတရားလေးခုကြောင့်ဖြစ်တယ်ခွဲခြားသိပြပြီးမသိဘူးမသိခဲ့လို့ရှိရင်ဒီပုဂ္ဂိုလ်ဒီယုတ်တရားကိုသိသိနန္တရားကိုသိသိယုတ်နံကိုသိသိပြီးအကြောင်းတရားကိုသိသိလျက်ပိုင်းခြားမှတ်တတ်လျက် ໂຍຍຍະນັນຍະດີໂກລັກຄະນະຍິຕົງດັນໂກຕင်ປິວິປັດນະພາວະນາກໍາມະທັນຊີ້ຍັງກັບເປັນເຊິ່ງເນາະແມ່ນຍັງຄຸນຍັງຊື້ແດອຶດທິໂຕຍ້ອອໍເບລຸມາມາຊ້ວນໄຫມບໍ່ບໍ່ຜິດເລີຍ
အကြောင်းတရားတွေကိုဟုတ်တိုင်းမှန်စွာသိတယ်ပြည့်စုံပရိက္ခာညာချုပ်တယ်။ခေါင်းကအရေးတွေအပြင်ဟုတ်တိုင်းမှန်စွာမသိကြတာကနမရူပပရိစ္ဆေဒညာချုပ်တယ်နိဟုတ်တယ်မလား။ဒီတော့နမရူပပရိစ္ဆေဒညာနဲ့ဒီပြည့်စုံပရိက္ခာညာနှစ်ပါးချုပ်တယ်နိတဲ့ယောဂီသူတော်ကောင်းတွေမဖို့နိဗ္ဗာန်ရဖို့ဖြစ်ပါမလား။မဖြစ်နိုင်ဘူး။ဘာဖြစ်လို့လဲ။ဒီနမရူပပရိစ္ဆေဒညာအရာသိသိထားတဲ့ယုတ်တရား
ဘာဝနာကမ္မထံဆိုတာကအကြည့်ပြန်ရပါဖြစ်တယ်။နိဗ္ဗာန်ရောက်လဲမသိသေးဘူး၊နာလဲမသိသေးဘူး၊အကြောင်းတရားလဲမသိသေးဘူး၊အကျိုးတရားလဲမသိသေးဘူး။မသိတာတွေတဘုံကြီးဖြတ်ပြီးကမ္မထံကြောင်းထဲမှာဝင်ပြီးထိုင်နေမယ်ဆိုလို့ရှိရင်တော့ဒီမဲ့ခုနိဗ္ဗာန်ရနိုင်ပါ့မလား။မရနိုင်ဘူး။အနေစာဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ခြင်းမျိုးရှုမယ်ဆိုဘာတွေကိုရှုမလဲ။ရှုစရာအရှုကအာယုံ
ဒီမနာခန္ဓာရဲ့ဒီအရတဝိပဿနာညာမဖြစ်နိုင်ဘူးဝိပဿနာညာမှာမဖြစ်နိုင်ဝိပဿနာညာရဲ့အထွတ်ထိပ်လို့ခေါ်ဆိုအပ်တယ်မညာပုံညာနေစရာကောင်းပေါ်နိုင်ပါ့မလားမပေါ်နိုင်တော့ဘူးဒီလိုအတိအကျပေါ် ကိုနေတဲ့အထက္ခဏဆရာတော်ဒီဘယ်ပုဂ္ဂိုလ်လဲလို့မေးရင်တော့အရှင်မဘုရဂောတာမထေရလို့ဒီလိုပဲလည်းညွှန်ထုတ်ပြရမယ်နော်သူကဖာသာပြန်ဆရာတော်အမှန်ပါတယ်ဒါဖြင့်ဒီဖာသာပြန်ပါဠိဒီဘာသာကနေမြန်မာဘာသာနဲ့ဘာသာဟမ်ဒီဘာသာကနေပါဠိဘာသာကိုဖာသာပြန်ဆိုထားတယ်ဖာသာပြန်ဆရာတော်ဆိုပါတော့နော်ဒါဖြင့်အဲ့ဒီအရှင်မဘုရဂောတာမထေရ ကမူလဗန္ဓာတအထက္ခရပထမအတွဲကဒုတိယအတွဲကသူကနှစ်ခုလုံးကိုရေးသားသွားတာအဲ့လိုရေးသားသွားတဲ့အထက္ခရဆရာတော်ကမဟာဂောပါလကတုတ်တံမှာအတိအကျတလောက်တော့ရေးထားပြီးတော့မှမူလဗန္ဓာတအထက္ခရပထမအတွဲမူလပရိယယအတုတ္တံမှာဓာတိလေးပါးတော့မှာဓာတလုံးရှိနေဖန်ရပါတယ်လို့ရေးပါမလားမရေးနိုင်ပါဘူးမရေးတော့ကအထက္ခရဆရာတော်ရဲ့ဆိုလိုရင်းကိုဟိုတိုင်းမှဆိုနားလည်အောင်သဘောပေါက်ဖို့တော့ ဒီဟန်တော်ကြီးကမနက်ကမူလပရိယယအတုတ္တမှာလာတဲ့ဒီဟန်တော်ကြီးဟာဘောဓနာတန်ခွေနဲ့ပတ်သက်ပြီးကြောက်မွေးခွေတော့ကျွန်တော်ဒီကောင်းတဲ့အချက်ကလေးတစ်ခုတတိပြုဖို့နည်းနည်းလေးတော့ဦးဇင်းထပ်ပြီးပြောမယ်နော်ဒီဟန်တော်ကြီးကကျွတ်တန်းဝင်မဲ့ဘဝတော့မှန်တယ်ဒါပေမဲ့သူတို့မှာအတိတ်ကတန်ခွေကြီးတွေကကပ်ပြီးပါနေတယ်အတိတ်ကတန်ခွေလေးကဘယ်လိုကပ်ပါလဲဆိုတော့အတိတ်ဘဝတစ်ခုမှာသူတ
kalau alu anda punya bisong bajar. Bisong kalau cinta jalan, siapa ini dia ada di dulu alu data we, siapa ini dulu paham lagi, macam tu orang bahu sobi. Siapa ini bawa, mesti Malaysia dek kita ni, siapa ini bawa, siapa ini. Oh, tengok, tengok. Orang kalau siapa mana bawa, mesti Malaysia, siapa ini, mana ni dia, tahu ke? Kau di bawa jalan ni, di bawa ada ni. Adik ajar orang. Ibu guru ni, mama ni jaga orang sebiji aja kat dulu guru, kuki jual ni jual ni, jaga tahu, no? Gadali degu ya, ni di bego, fokin. Ini gadali apa le? Kalau gadali Buddha ni, tapa ni wadhana, yosa kalau gadoh Buddha, tapa Buddha berseni bersi. Ini gadali, ni di bego, fokin, bahagian. Gadali ni di bego. Terawih itu, acinga, wamil ni le. Ari ajaini mimi ni adu raga drawa alungku wamyu bi dawai. Tapi ni drawa dahu jara ajaini wamyu de dango makanya aku. Duga dale ajaini ku wamyu bi do dawai. Ara belu drawa le belu mirah. Ari mego ya ajaini ku dawai belu mak kini ni soa masih jago alung lemah cak dawai. Lemah cak dawai ajaini kajar oman nausung
ما في نين أبو سرديلة خجروا ما في أجيب فاجولة وهوني نرى ديداني لمداني جهاني سا هيوا دبدي مونغاني غزي ديوتا غنوا أدي غادلي بيو نننني نيكو بيرا فاجولة وهوني نرى ديداني لمداني جهاني سا أيو أني روا ألو جيل مسين بكونه جامن كامبو ثاني تابي Kosi Devota Kanawa Dithama Binyasi Sura Diyak Dita Parala Dilo Pyoha Hold on. Kali Khajarama Mana Nijja Vito Ma Siyago Hoji Yunga Di Pyam Vito Tujja. Eri Zajong Ligo Diyan Ligo Miyaso Shaka Sa Vito Pyam Vito Hobya Lita. Hobya Lita Ising Khajarama Diyani Mamana Rijja. Mamana Rijja Vito Miyaso Pyam Dhamma Kumata Nisri Rijja Diyo Vito. Yuhan Diyari Jinja Joko Bamiya Atho Laita Dekhoi. Wajanu. ويدالي بسابالا زيدي يوجد اشين كاجر دي هندري رانكو يوكو يم بارميريكا ين يوم لابس رميس او فيا ديلو هاري سابالا زيدي مميس او فيا دوغان اتوليكو هوبي باري بينيا دوغان لو كوباري تودوغانو ينغو توبالي دو برمارو سامينا هيا كيسيمو لنغانا ماتينيغا لنغانا تيلين بين تاكيت نو بينيا هم بكوي دماندي مينو انا بينيا Nidana Hambekawe demanded the me no Anidana. The body Hariyan Bekawe demanded the me no a body Hariyan Sadiki. Look down to only two Hare, he don't need to go hobbylet. Nabiadi, two don't have been told in Tibima, Diago Horaba, but even a Horira, Mahubabu. Nabiadi, a young Ani, a young dear Tinjan, she needed Diago the Horror, a young Yamashibele, two little Tibaras, Yamyogu, Nabia Horira, Mahubabu. No? The body Haria, the go ani the Tamiade, the Amy Buddha, Nafia Honida, the go ani the Machida, the Arigo Nafia Honida, Mohobabu, Zadi, won't come to my group, Hopia, no? Any though done in some other King Kajaroma. Logra did the long island don't look here. Mohammedu in Yaji don't be dot, Kare, look by. Mohammedu in Yaji don't look with any Matangaya to let any man, Adon Konkan and Hana, Chitwaja Pari, no? Jaja Ujalo, the good Yolo in Ligaro. Bawa Gadi, the Weber than I should have a bankma. Yodi, Nani go Paramata and Tadari go, a jungle hit for Shafu Vido, a Muzagaro, Gonsi on, Shuam. Jamu de Muma, ye dead you got, Gonsi on, Mashuka, you go. Mimi Danama Galadi, among Bongo, the Zangama, she needed. Among them, my kid, deliver go, Mashuka, and the low. Abhyambhita loka go, lambira nyane sifu jilai po, paramanu yuka, dhinga nire ahmong bong. Yigabha miyaji tuku ve jilai po uno, yidwa lo nai la, ma nai. Erhani ko tawaka gosinga shu nai ma, ma shu nai. Bhita ma dhashi dharwari na jilai dole, dhashi dharwatana nai ma bati yu loka anine, trishan loka anine, soja bazo, shongubi vyo me sulo shi nai, yukla ahmoni nyasa mshi ula, shi. Erhani gosinga shu nai ma, มันชื่อไหนมึงจะชุดตัวไปชื่อไหนไอ้จะชุดตัวก็มีมีดอกกันเนี่ยอนุบดีเขามีอะไรจะชุดตัวปะเนี่ยอนุบดีก็ได้เนี่ยคะแนนเนี่ยจะชุดตัวไว้ที่เนี่ยนะอนุบดีก็บาดเจ็บเลยบาดเจ็บเลยสักการะไม่มีฮาระลมุดากันเนี่ยไม่มีดอกยี่เวดองดาทาร์เนี่ยมาว่ากับบริญญาไม่สุจริตบาดเจ็บนะแต่ตาว่ากันเนี่ยก็เกี่ยวกันมาว่ากับบริญญาอันด้วยยี่เวดองดาบีที่สุดยอดของเขาเนี่ย ดูดูเกี่ยวกับท่าเรือบารมีเดียอบองนี่ก็วิ่งหาเรือที่เราขอเนาะมีมีอยู่เวดดังใจนี่เดียวเราก็บอกดีเนี่ยเป็นตัวมีมีอยู่นั่นตั้งแต่เอเชียก็เชื่อถือได้สองปีนี่เดียบารมีเดียอบองนี่เดียทุกบารมีเดียอบองนี่ก็ก้องจะสูบบ้องบีขึ้นบอลอะไรสูบบ้องขึ้นบอลอะไรสักอย่างนี่เราเนี่ยเป็นยังไงส่วนอ่ะไม่ใช่เนาะแต่เราวันนี้อะไรที่มาดีเนี่ยสูบบีแล้วตัวเอเชียนี่เดียวก็ขึ้นหายแล้ว อะไรก้องจะสูบบ้องพี่บอลอะไรดีเนี่ยอนุภาพกันจีนจีดลูกขามยามยาดิชุดด้วยสุขเหมือนเนี่ยเลยเนี่ยดลูกเดินเลยเดินดลูกขันเนี่ยดิชุดด้วยไปสุขเหมือนเลยดิลูกชุดด้วยนะท่านเจ้าดาวกันนี่เอชูกันนามาดนาสาระคือดีเอกาดาวกันมาเลยดีขึ้นไปมหาดาวกันมาเลยดีขึ้นไปบางทีดาวกันมาเลยดีขึ้นไปคือการตะคุเรไป Eka Dawaka Manjara, Namadana Sarakika, Demu. Mahadawagari, Madamadana Sarakika, Demu.
Bagadi dawaga matamadana zara kika jamyo sobi domyo kweta ra shila. Mishibu dhabile. Eri dawaga ruya damadana zara kimhara. Ashindali buruda gromya jika. Allo allo. Paise dhabido thuru chanyo shubha. Talawzi dhirawzi alubara dhamma vipadana ni afi yanhanyamya shubha dhwara. Jana dawaga rikara dugu miyon shubhanyan dawaga. Mishibu. Ashima mokla gromya dolebe. ဒီစိတ်ဒိဋ္ဌိသာအပြင်တာလေသုဘသုံးတာတယ်ထိုဒိဋ္ဌိသာအပြင်သုဘသုံးတာချင်းဒီကလာဘသမ္မတနာဤအပြင်တာရှင်သာရိပုတ္တရာဂရုရှင်မောဂလံဂရုမြောက်ကချုံကုန်ပြီးဝိပဿနာရှုဘတော်မူတဲ့အတွက်ရဟန္တာဘုဘောရောက်တယ်လို့ဒီလိုမှတ်တမ်းတင်ထားပါတယ်နော်ပြီးတော့တလုံးစီဝိပဿနာမှာတစ်နည်းရှိတယ်ကလာဘသမ္မတနာဆိုတာကတော့ပေါင်းစုံချုံကုန်ရှိတာဒီမှာအတိတ်ကပြစ္ဆုတ်ကအစ္ဆဒဗိဒ္ဒဆရယ
ဒီမနက်ခန္ဓာရင်တော့ဒီအရတ္တမဥပါဒနာရှုနေတာကိုတော့အနုဘရဓမ္မဥပါဒနာလို့ခေါ်ပါတယ်အဲ့ဒီအနုဘရဓမ္မဥပါဒနာနီးအဖြင့်တော်တော်လေးကုန်းစင်အောင်အရှင်သာရိပုတ္တရာကိုတော့မြတ်ကရှုပါတုံးတတ်တော်ဘူပါတယ်ဒါကြောင့်အဲ့ဒီလိုရှုပါတုံးတတ်တဲ့နေရာမှာရှင်သာရိပုတ္တရာကိုတော့ဘာဝကရိနဲ့ပတ်တယ်လို့ဒီရုပ်တည်းဒီနန်းတည်းကိုရှုပါလို့ရမရဆိုတာကခုနကအထောက်အထားတွေအတိကြတော့ရှိပါတယ
ဒီမနက်ခန္ဒီရဲ့နော်ဒီအရတ္တဥဒ္ဒဥပရိပန္နလပါဠိတော်စာမျက်နှာ94မှာစာပေရေ94လေးမှာလာရှိပါတယ်နော်အနုဗရဥဒ္ဒမေဘယ်လိုဟောထားလဲဣဒဘေကဝေသာရိဘုဒ္ဓဝိဝေစေဝကာမိဟိဝေစာအကုဒလေဟိဓမေဟိ နာဝိတေကံသဝိဇာရဝိဝေကံပိဋိဒုက္ခပထမဇာနာဥပါဒံပိစ္ဆာဝိဟာရတိဝိကဝေစေတယံတို့ဣဒဣဒန္တနာတို့၌တရိဘုဒ္ဓတရိဘုဒ္ဓရာတိကာမေဟိဝုထုကာမကိလေသာကာမဒုက္ခဝေစေဝကိစ္စိတိဖြစ်ဝေတာလျှင်အကုသရေဟိဓမေဟိအကုသောတရားဒုက္ခဝိဝေစာကိစ္စိတိဖြစ်ဝေတာလျှင်နာဝိတေကံဝိတေနိလိတကဝဖြစ်သောတဝိဇာရဝိဇာရနိလိတကဝဖြစ်သော ဝိဝေကဇံနိဗ္ဗာဏကိစ္စချင်းကြောင့်ဖြစ်ပေါ်၍လာတော့ဣတိဒုက္ခနှစ်သက်ခြင်းပိဋိခန္ဓာခြင်းဒုက္ခရှိသောပရမဇ္ဇနာပရမဇ္ဇံကိုဥပါဒံပိစ္ဆာဖြစ်ဆုံးကရောက်စေ၍ဝိဟရတိနေထိုင်လေ၏အရှင်သာရိပုတ္တရာကုရောမြတ်ကြီးပထမဇံတမာတိကိုဝင်စားပြီနေပြီဘာပထမဇံဘယ်လန်းကဝင်စားရစွာကတော့အတိတ်ကသမ္မာကျမရှိတော့လေ ကမ္မထန်40လုံးမှာအရှင်သာရိပုတ္တရာကုရောမြတ်ကကြွန့်ကျင်၄မှာတော့မှုတဲ့အမထေကြီးဖြစ်တဲ့ဆရာကတော့အထောက်အထားတွေအများကြီးရှိပါတယ်နော်အဲဒီတော့ဒီကုဟောနေတာကတော့ဦးဇင်းတို့ကတော့အာနာပါနနဲ့ပတ်သက်ပြီးဟောနေတော့အာနာပါနလမ်းကပဲပြောကြရအောင်နော်အာနာပါနနဲ့မိမိကတမာတိထီတော်ကြီးပါပရိဘာကနမေကိုအာယုံယူပြီးတော့ပရမဇန်တမာတိဆက်ဆိုကြတယ်ဆက်ပြီးတော့အခါဘာလုပ်မလဲရေစံပထမဇာနေတမာဝိတ္တကောသာဝိသရောစ
dhamma anubhada vavodhita hondi dhyata dhamma vidhita upesandhi vidhita upadhani vidhita abadakesandhi lo eon basana di eon gira me dhamma ahodava dhambondi hodava abadhi vindhi di Fabiola Adi Paramahansa Tamari go Winsa like Winsa bida duka Paramahansa ma tha tha bida singa jaroma Adi Paramahansa ma chi ne nandiyya de go Talongzi duka like this Adi nandiyya de go fya singa Vide, Visara, Bidi, Duka, Ingagra, Phada, Urna, Dinya, Sirana, Sik Sanda Adi Bhaka Variya Dati Ubaka Manadikara Sobhi Sachalong Thokjana Any such a long word, Yada Dama Nubeda, what would he da Hondi? As in a dangelosi, delongi, Eddie Hadiko, Pencha Matar. Pencha Matari getting up, Bajimle. Yada Dama, we need that open Zandi, Eddie Diadi had, Tinin Zazazi, Bibido, Dinanema, Tinidago to yet. Idiadi got Tinin Zazazi, Tinidago to beat, Lucifer, no? Yada dhamma widi da open zandi, widi da uba dhani, widi da uba dhagin zandi. Eri diari go delongi, shupa donda lete, shinkama. Chita go lete in shasha dhira. Dini da go lete in shasha dhira. Chogya dwara go lete in shasha dhira. Dhira kajara papile. No eon basa nadi eon gira midama ahudavada mundi hodvabdi windidi.
ဒီတရားတွေဒီရှိတော့ကမဖြစ်ဖက်ခုမှယုတ်ကြည့်ဖြစ်ပေါ်လာတယ်ဖြစ်ပေါ်ပြီးတော့ချက်ချင်းချုပ်ပြောက်သွားတယ်လို့ဒါဒီဗုဒ္ဓဟာဒီလိုသိနေပါတယ်ဒီလိုဘုရားကဟောခံပြီးဟောထားနော်ဟောထားပြီးမယ်လို့ရှင်းဆက်ထားပါလေသောတေတုဓမေတုအနုဘာယောအနဘာယောသောတေတုဓမေတုအနုဘာယောအနဘာယောအနိတိတာအပရိပါဒဝိပမုဒ္ဒဝိတံယောတောဝိမရိယတိဂတေဂတေနသေတသာဝိဟရတိ သောအတိဩဒရိနိဂရဏန္တိပသနာတိသဗ္ဗုဒိကာရအဋ္ဌိဒေဝတာဟောတိဘာပြောလဲအဲ့ဒီပရမဇာနန္တရားတွေကိုဒီတလုံးစီတလုံးစီသူကပိုင်းခြားသိပြီးတော့ရှင်းကမဖြစ်ဖဲနဲ့ခုမှယုတ်ကြည့်ဖြစ်ပေါ်လာတယ်ဖြစ်ပေါ်ပြီးတော့ချက်ချင်းကြောက်သွားတယ်ဆိုပြီးတော့လက္ခဏာတွေတုံ့တန်ဒီဝိပဿနာရှုနိုင်တယ်သင်ရှင်းရှင်းလင်းသိတယ်သိလိုက်တဲ့အချိန်ခါမှာသူကဘာဖြစ်လာလဲအဲ့ဒီတရားတွေအပေါ်၌သူက
ဒီတရားတွေပုံမှာတွေ့တတ်တတ်မှုလေထုတ်ခြင်းခံမှာသူတဏ္ဍာမှာမရှိဘူးဒီတရားတွေကဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်မဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးဒီတရားတွေအပေါ်မှာငါညုံမုန်းတဲ့ဆက်စုပ်တယ်မကြည့်ခြင်းမှုဆိုပြီးတော့ဖက်ခွာထွက်သွားတယ်ပုံစံမျိုးလေသို့မဟုတ်ဒေါသဖြစ်ပြီးဖက်သွားတယ်စိတ်ထားမျိုးလေမဖြစ်ဘူးအနမယနော်နောက်တစ်ခုကအနိတိတ္တတဏ္ဍာဒိ
ဒီမှာနဲ့ခန္ဓာရာကနဲ့လှုပ်လှက်တတ်တဲ့ခန္ဓာရာကနဲ့ဖွဲ့စည်းထားမှုလေမရှိဘူးဝိဒံယုတ်တာဒီတရားတွေအပေါ်နဲ့တွေ့တတ်တတ်မဲ့အနေနဲ့ကာမရာကစတဲ့သဘောဒီမှာလေလွတ်နေတယ်နောက်တစ်ခုဝိမရိယာဒီကတိနာစေတသာဝိဟရေစေတသာဝိဟရေဒီဆန်းကျင်ပဲတရားတွေနဲ့သူကလုံးလုံးဝိဒံယုတ်ဝိပမုတ်တာဒီတရားရာကစတဲ့တွေ့တတ်မှုတွေမှာလေလွတ်တယ်ဝိဒံယုတ်တာဆန်းကျင်ပဲ นิรณะซะได้อัญญะเจตยาดิเนี่ยลงๆเปลี่ยนตัวหมดไม่ใช่กูวิมริยญาติกะเตนะเสดตาวิหระติอปัญจมะရှိတယ်စိတ်ထားဖြင့်နေနေတယ်เนาะปัญจမှုရှိတယ်ဆိုတာကတော့กิเลสတာရှိရင်ปัญจမှုရှိတယ်လို့ခေါ်ရတယ်เนาะกิเลสတာမရှင်တဲ့စိတ်ကိုอปัญจမရှိတဲ့စိတ်ကိုပြောတာပါเนาะအဲ့တော့กิเลสတာဒီသင်္ခါမရတော့သူက သောတာပန်မရှိပါသေးတယ်ဝိပဿနာဉာဏ်အခိုက်မှာတခြင်းကအဖြစ်ကိလေသာပြင်းနေတာကိုမြတ်စွာဘုရားရည်ရွယ်တော်မူတယ်နော်အဲ့ဒီလိုသိတဲ့အချိန်ကကြတော့မဖြစ်လဲသောအတ္တိဩဒိရိနိဒရဏာတိပဇာနာတိဒီတဲ့အလွန်ပြုတ်တဲ့ထွံ့မြောက်ရတရားတော်ရှိနေသေးတယ်ဒီလောက်တဲ့တော့ထွံ့မြောက်ရလုံငန်းခွင့်မပြီးဆုံးသေးဘူးရှေ့ဆက်လက်ပြီးငါထွံ့မြောက်ကြောင်တရားတွေကိုပြုလို့ကိုရှိနေသေးတယ်လို့ဒီလိုအသိဉာ
Dilo adinya gobe atata. Taka taka duga. Pipo o pilo. Pilo de adre papile. Generally, we are going to be able to do the same thing. We are going to be able to do the same thing. We are going to be able to do the same thing. Elimanda, Brahmazan, and Badabi, Hotter, Hotter and Kajara, Dinaman, the Session of the Otobi, Hotter. Any Session of the Brahmazan and Yadibu, Sinadi, Gromyaji, Suba, Dondalo, Yavadra, look me, you know. Yade, look, yes, and Guru Ranga, Center. One can be, Hotter. You hold your head, yeah, now I got it. It's not even that. Grow me a DD, Nanja, you go to Yadam Yabula. Yanidi. Now I got it, you, Yabuzulu. Now I got him, I never defeated Nawagago. She ain't told me that. So that's in any word I got Yanjilo, you are about the Tabo Guriga. Lulu, where's you, Yan and Melelo, Dilo, the Tuga, and Tabian? No? Conega, Joga, DD. Now I got it, Namadana, Zara, Kiddi. I got Nawaga Male, Didiave. Mahanawaga Male, Didiave. Bagadi Dawaga Male, Didiabe. Shuba don't diame, look at I don't diame, Shuba don't diame, dia lo. Kit Nen Yigaro. A duruve, Sinani Buraga, Jamu. Jana Dawagariga, Jamu, Dilu Kuran Chatara, Machu. Yet Dilu Sulaje. Jana Buraga, Gromyadiga, Dira, such a low mediva, eh? Jana Brahmazan and Yadiga, go Anabana Sulaje, don't the Lelon Chimbo. Gruna Zano. ဖြစ်ကမဲ့ဆိုရင်ကုဏ္ဏထက်တဲ့35မူရိဒာဇံဖြစ်ကမဲ့ဆိုရင်မူရိဒာထက်တဲ့35ရှိနေပဲဒီတော့ရှင်သာရိပုတ္တရာဗြဟ္မကစัจ
Ari nyenja kiri, bola mazalu di galjara roga di niama, senja bare. Ubi banana di ga zaman ni aku nasi ni aku macam senja, no? Belum senja le? Tola dana ewa senja domana karena di dana ewa kiri na wau jabi da bawa da di ewa da dra uba di indu na idre di wadali. Tetapi bogo niaga biasa ni, no? Belum biasa. Di mana sejauh ni biasa ni, dia cuba fajar dan muni di. Jadi bukan tak kurang niaga. Sejauh ni dah dia di kota ni, lawan di. Niannya pencam mada biro mah ubat na cungir ada jauh. Sejauh ni dah dia di dah ni, tuh cincam masih jadi bukan tak kurang niaga. Adi niannya cincam ni baru. Jangan dia di kah, mesti cincam baru lo. Di lo dicuba bogo di kah, biasa ni, no? Tapi ni tu ya iwadan ni, abri siaror tu ya iwadan tu, naut tapi pun tak. Tapi si kanggaro, warana ku masih tapi pobiar ya waraku, ni darah api mandaya. Naut tapi pobiar ya waraku dah ni, ni darah api mandaya ni, dah tapi si kame. Ini mah abri waran sebila tu kan, tak pun tak, belum pun tak. Waria dari gani nasi tak ini ya bawa, daminya doa tak dapinya. Dari kehendak Nawa Eganda Nawaza bahwa kami jadu badri Aryosa juga lah. Alwa do dasar tinggi hidang, zana sejauh pada pria pada dari tanda mana. Kiri nasa jema wadhan, kami jadu arada. Tanda mana na ubah hindu di nada kau don di abri. So begitu lupa entah. Bagi oleh. Adi sejam yuda diari nama Wuria bare. Dari bare. Wariya ni tadi ko jualan yang lakna hara ni di ni lekukan gak jawab ni, no? Lakna ni yang tu jari ko bangsu bi piaga hodar. Wariya ni tadi ko jualan yang wariya kalau wariya ini resobi ini re thay jadi ada ku cipta. Tadi kalau tadi ini resobi ini re thay jadi ada ku ber cipta. Tada ini dia bawa daminya doa tada binya ini jen tu ni lo wariya ni tadi ko jualan yang ini jen tu le granet binya napa gule? Dengan biji dua kali. Invasion dunia ni lo, saya cengka bau biru, hodar. Nada tu, tadi kahani lewasa, ikan dah na hodar bawa, dah menjadi apa tadi Aryosa juga lah. Tadi ko yulai lo sih, ikan dah na hodar bawa, dah menjadi. Abi masih dia, ikan abi masih dia. Tadi hal eh, ikan abi masih dia dia. Solo raga tadi bi aku tu sih mah peroma. Masih mu, dua agak usuh dobna, tetapi mana sih? Tadi ni agak usuh dobna tetapi mana sih? Jadi lo, jangan ni le, juga lah sih tetapi ekonomi, kaya pada di sida pada di kaya luda sida luda kaya muda sida muda kaya kami nyada sida kami nyada kaya bagong nyada sida bagong nyada kayu juga dah, sedu juga dah, lo kosong ada di sini ekonomi lo hal eh, ikan dah, anak wajar, tu le, aku tu le, lo masih mu, agak usuh tetapi mana sih? Taja, ini lo, ikan dah na wajar jen, dunia ni dek, lakna jen, dunia dek. Juga lah seperti, senalam halai, cuman dua hari, bangju apa hari, na, nada ku. Tadi ko julai je, aduh, alamba ni, aduh dari ku leh, teh biru, itu ya, pasir lo leh. Zana sedo pada, beri apa nada. Ibermazan, nadiya, ozure madroha, cuman ni dek, diari, sini dua hari, na, taja. Madhiri di Brahmasana dia lego cuba tunda dia bahasa cuba tunda dia dia lungen tuni lo bangsu congong bimya sabia khodaji sejambu dah khodaji sini, mari lo cuba tunda dia bahasa yang ni dia Brahmada dan sejambu mah jen jadi dia Brahmada dia lihat senarai buat dah kromnya adi nama madhiri nama mian lah babu loro kini nama mabiohan babu sobi abri seharomnya juga sujar eh sobi kilo senapan, no? Eh ini senja iya ko, no? Jauh itu orang kongara di Nadiya di Goro, kongsiyo, subah tunda jaro pak sebar. Subah tunda dek abai mah, kalau ni sura ni senega daku, wibadna panjai. Kalau si wibadna sura ni senega daku, kalapa damadna kore, bosu cungu sura ni senega daku, saku sira ane mah. Aduh kat adi kami kat jauh ibu gopik kayeno, kalapa damadna lu kosu ade bosu cungu sura senego adu juga, nampai nyata lain dek, logi suruga. Shubha, that's what we do, no? Then, we want to know what we do, we want to know what we do. You know, this is a very important thing.
Nagamadango denzire abayma padaga sa denzire nisnega daku. Wiranaga sa denzire nisnega daku. Adise winyanga sa denzire nisnega daku. Tongu si. Takanakana pioni. No? Aido, any tongu ni denga mimido jaya ni tekune, denzia market. Aido denzire abayma. Venisnego. A don't you be a dinner, the only good thing that Denziam lay, Lumina. Sinadi would a gromyaji. Shuba don't got daughter, mood and Nisnego than Nisi Vido, don't you? Harry Nisnego. The Nubera, Loda, and Tagara, Ubri, Madame, and Tagara, Samina, and Chalzema, Quinzo Tavar, no? Quinzo Dara, the Quinzo Jacqueline, but the Nenelli. Your dear Vido, the Nenelli. ဒီနေရာမှာတတိထားဖို့လေးအချက်တခုပြောကြတယ်အဲ့ဒါကဘာလဲဆိုတော့ချက်ကတော့သူတို့ကဘာပြောလဲဟိုပုခတ်တယ်တော့မထင်တဲ့ပေါ့သဘောပေါက်အောင်တော့ပြောပါပါပြစ္ဆုတ်ကံချက်တဲ့ကိုရှုရမယ်ဘောရကုသာရှုရမယ်သူကဒီလိုပြောနေတယ်အဲ့ဒီအချက်နဲ့ပတ်သက်လို့ယုတ်တရားတွေမှာတော့ပြစ္ဆုတ်ကံချက်အောင်ရှုရင်ရှုလို့ရတယ်ယုတ်တရားလည်းရှိပါတယ်နော်ဘာဖြစ်လို့လဲအကျိုးခံကရုပ်ရှုနေတာကနန်းနန်းတရားနဲ့
ไม่อยากให้รู้ไม่อยากให้มุสลิมกูจีบว่าฉันนี่บอกเลยว่าเราไม่อยากที่ชูตัวเด็กกูเพราะมันสังกูจีเพราะมันสังกูเพราะมันเว้นใจแต่ตอนนั้นอยากที่ไหนเพราะมันสามารถทำอะไรได้อะไรทำอะไรได้สิ่งที่ตอนนั้นอยากที่ได้ละไม่ใช่หรอเด็กเช่นไม่ใช่เรื่องการเจรจาที่ตอนนั้นอยากกูเป็นชูอยากเราไม่อยากพูดเรื่องนี้กันหรอกเนี่ยอยากเลยอยากอะไรจะห้องคำพิพากษาเนี่ยชูนี่เลยสิ่งก็ภาษาเล่ลูกไม่รู้ บาบอบีปนีตาบาบีดอมโนดวาริกาโซนิยีวาลาบดีบาบีโอเลสุรอะไรมาอักโกลงมาอะไรอักโกลงเนี่ยกัดดิเนียเนี่ยใช่นักการอวิบัติหน้าบาบีเนาะวิบัตินาโจฮามโนดวาริกาโจวิจิตเจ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 เ
Mahagudo, Manodhariga, Zawiki. Manodhara was a Zokonagin, Matrayon Jaluga, Jam, and Majalo, that seems tar up, no? Manodhariga, Zawiki, Zayasanga, Weebadan, yet, Diego, Weebadan, eh, Zaw, say, those that Lelo Neva, Yuyabo, Yambarabo. Yanaba may be delayed by messing to Zosidi, those that Lelo, see. Any Manodhariga, Zawiki, sing it. These Zanandia go, Jansu. A few ganga, Zanandia. Two needed, says the Riga, Mahagudo, Manodhariga, Zoviti. Negentula, Madu. A few ganga, Zanandia, Ruba, Gupramazan, Ruba was right there. Aruba Zanisologine, Aruba, dear. Two needed, Zotiga, Kama was right there. Then they can add the cook at Rima, Jandu, Chinang, Swan Sidra, Machibu. Majira Kajara, these are the Baramaza Nandia Negus. Chinde a chain kama Mahagudo Manorariga, Zawidido, Paso at the Wibana Zoriga, Pibala, Machidibu. Mahagudo Manorariga, Zawidido, Paso at the Wibana Zoriga, Chinde Roma, the Baramaza Nandiaga, since I see Nidida, Uba Tibet in it, Machido. And Machida, the Nandiago, then Sudo Yaga, Miaula. ยานิดะอนิสงส์อติกุชุธิราเวไอ้တော့ปิสุบังเด้ๆบ่ได้อไคคลีมาติอ๋อชุโลยะบ่มะเนี่ยเห็นกูนันเดียมาเปิโลมาบ่ขึ้นได้ไอ้တော့นอกจากกูชุแกก็တော့บ่บ่กินหลั่นชุอนาคตเปิหลั่นชุยะบ่ผิดบ่ผิดกินหลั่นชุเลยะผิดพี่ดากูหลั่นชุเลยะผิดเสอไคคลีมาတော့หลั่นชุชุโลเปิโลมามะยะเห็นมะยะနိုင်น่ะเนี่ยปัดเดโล Ubri banada, a degrad, Zamina, and Chosema, Adija, Quintavare, no? Hello, Quintale. It up banada, nyanada, siwa, nyana, buddha, that was it up.
Tanyanada, you need it. Sigale, dave, as you gangale, dave. Nyandakurebo, you need a gale, as you gangale, dinyame, you need a gale, dinyame, and you go nyandakure, pimugole, lo, jansi go lure. Nyana muda. Sidagana to go at my nyani, and yaki, yangu, jidel, you said it, you saw good and lo, jansi dabo, lure. Ubamalin and seven point. Yet I didn't know what Ingulagi that that Ingulaga Nadaga put it though. You want me what didn't you want to see that that say that that Ubado what he did what bring over Nadaga Zandi though. Didn't you want Ingulagi not to lend your Yavi and Billy and that Ingulaga to lend your Yago put it on duty and of Hanadaga Yatamadaga on the ghetto. You are me what you do, darling. Didn't you want to see that to see it, darling? That last thing that I told you over the people who were going to see what they would see. Gala Golago bring over Jamu, bring all the gowns, and he don't see another governing them. I must go hungry. Oh, he let you take good, let you deal and you'll never be tiggy, Tilo Yala. Maya, every bone I may disengage, disengage, be unsuing, disengage over Tivingo Veluma. Mati Hango. အကြေးဒီနိုင်မယ်ဆိုရင်တော့သူတို့ပြောတဲ့ပြစ္ဆုတ်ပန်တဲ့သွားတာမှန်မှန်ပေါ့ဟုတ်တယ်မလားပြစ္ဆုတ်ပန်ပေါ်တဲ့အချိန်ကလေးမှာပဲရှုလို့ရတာမှန်ပါမှာဂုဒီစိတ်ကိုဒီစိတ်နဲ့ရှုလို့ရနိုင်လားမရနိုင်ဘူးမရနိုင်မှုကိုကြည့်ပေါ့ခဏကဘာဖြစ်လို့လဲဒီနန္ဒရားဒီကဘုရားဘုရားရှုနေတာကဘုံသံထားနေတာကပရမဇ္ဇနန္ဒရားဘရမဇ္ဇနန္ဒရားကဘုဘောဝဆရဇန်စိရှုနေတဲ့ဇောဝိသိစိတ
ليدو يدلو منايمو ويدجين دوما مياي قواني نو ويدجين دودرا مدو هذا ديزنجو ديزنجين شلو يارس لوشي نو سيدك انا دكو ادوين مغو بانياني امياجي شدس لديهم يمشي مطاولا شو غام شدد نيانا دكو شو نيد نيانا دكو نياني نكو دوكو جايلو جايبي شدس لديهم يمشي You know, decent good, decent, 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 decent